ပဋ္ဌာန်လို့ဆိုရတယ်ကိုယ့်ရဲ့စိတ်တွေဖြစ်တိုင်းသိအောင်ကြိုးစားမယ်ဆိုရင်စိတ်တ ानु ပဒနာတတိပဋ္ဌာန်ပေါ့နော်ဓမ္မတဘာဝလေးတွေကိုအသေးစိတ်ဖြစ်တိုင်းသိအောင်ကြိုးစားနိုင်မယ်ဆိုရင်တော့ဓမ္မ ानु ပဒနာတတိပဋ္ဌာန်ပေါ့အဲ့တော့ဦးဇင်းတို့အနှစ်ချုပ်ပြောရရင်တော့တတိပဋ္ဌာန်တရားဆိုတာမိမိခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေကိုဖြစ်တိုင်းသိအောင်ကြိုးစားတာဖြစ်တိုင်းသိအောင်ကြိုးစားတာသိအောင်ကြိုးစားတဲ့နေရာမှာအပူတွေမလုပ်ရဘူးအလိုတွေမလုပ်ရဘူးနောက်သူ့သဘာဝအတိုင်းလေးအမှန်အကန်သိအောင်ကြိုးစားရတာကိုယ်သဘောမလုပ်ရဘူးပေါ့နော်ဓမ္မသဘောအတိုင်းဖြစ်နေတာလေးကိုဘောကြီးပေးတတ်တယောက်လိုမျိုးပေါ့ဒါကိုကသိလို့တဲ့စိတ်နဲ့နော်ဒါကိုတတိထားပြီးတော့မြင်အောင်ကြိုးစားရတာဟုတ်လားအဲ့ဒီတတိပဋ္ဌာန်အလုပ်ကိုကြိုးစားအထုတ်မယ်ဆိုလို့ရှိရင်တဲ့မြတ်စွာဘုရားကအကျိုးကျေးဇူးဘယ်နှမျိုးရမယ်လို့ပြောထားလဲ9မျိုးတဲ့အဲ့ဒီ9မျိုးကိုလေတေချာမောက်ရမယ်ဆိုတာကိုထင်ရှားဖော်ပြလိုတဲ့အတွက်ကြောင့်ဧကာယနာမကတကြောင်ဒီသောလမ်းဆိုတဲ့အသုံးလုံးနဲ့မြတ်စွာဘုရားဟောဟုတ်လားအဲ့တော့ဦးဇင်းတို့နံပါတ်1ရရှိမဲ့အကျိုးကျေးဇူးကဘာပြောထားလဲဆိုတော့တတ္တာနံဝိတုဒ္ဓိယတတ္တဝါတို့ရဲ့စိတ်ဓာတ်ဖြူရှင်တန်ရှင်းသွားလိမ့်မယ်တဲ့တတိပဋ္ဌာန်တရားကိုအထုတ်ရင်တတိပဋ္ဌာန်တရားကိုအထုတ်ခြင်းအပြင်နံပါတ်1ရရှိမဲ့အကျိုးကျေးဇူးသည်စိတ်ဓာတ်ဖြူရှင်တန်ရှင်းခြင်းဆိုတဲ့အကျိုးကျေးဇူးပေါ့တရားဓမ္မတို့ဦးဇင်းတို့ရဲ့စိတ်ဓာတ်ကများသောအားဖြင့်အာယုန်နေနဲ့တွေ့လာတာကိုအကြောင်းပြုပြီးတော့ຢာကဒေါသမောဟအညစ်အကြေးတစ်မျိုးမျိုးကတော့ပေကြံသွားတာပဲများတယ်ပေါ့နော်ဘာဝနာတရားနဲ့ကင်းနေတဲ့အချိန်တိုင်းမှာဒီစိတ်ကလေးကအယောင်တစ်မျိုးမျိုးတော့အဆိုးခံလိုက်ရတယ်ပေါ့စိတ်ရဲ့သဘာဝနဲ့ပတ်သက်ပြီးတော့နည်းနည်းလေးဦးဇင်းတို့ပြောကြည့်ခြင်းတယ်ပါပတ္တမိဒံဘိက္ခဝေစိတ်တံအာဂန္တုကေဟိဥပကိလေတေဟိဥပကိလေထံငုတ်ထုတ်ပါဠိတော်ဧကနိပတ်ထဲမှာမြတ်စွာဘုရားဟောတာစိတ်ဆိုတာပင်ကိုယ်သဘောအဖြစ်ဖြူရှင်တောက်ပတယ်တဲ့စိတ်ကလေးကဒါပေမဲ့လို့အာဂန္တုကေဟိဥပကိလေတေဟိဥပကိလေထံဧည့်သည်တပွဲဖြစ်တဲ့ຢာကဒေါသမောဟကိလေသာတရားတို့ကြောင့်ဒီစိတ်ကလေးဟာညှဉ်းနှွမ်းသွားရတယ်တဲ့ဟောကိလေသာတရားတွေဟာစိတ်ကိုညှဉ်းနှွမ်းအောင်လုပ်တယ်ပေါ့ဒီနေရာမှာကိလေသာတရားကိုမြတ်စွာဘုရားကအာဂန္တုလို့သုံးတယ်နော်အာဂန္တုဆိုတာဘာတော့ဧည့်သည်ပေါ့ဟုတ်လားအမြဲတမ်းတည်ရှိနေတာတော့မဟုတ်ဘူးဖြစ်เสียအကြောင်းဆုံးလာတဲ့အခါမှာဖြစ်လာတယ်ပြီးတော့လည်းပဲမရှိတော့ဘူးအဲ့တော့ဒီနေရာမှာခက်နေတာတခုကဒကာဓမ္မတို့ဦးဇင်းတို့ဘာဝနာတရားနဲ့ကင်းနေတဲ့အချိန်တိုင်းလိုမှာဒီယံကဒေါသမောဟဆိုတဲ့ကိလေသာတရားတွေကဧည့်သည်လို့ဆို냐တော့လည်းပဲအိမ်ရှင်လိုကိုမင်းမှုနေတာကတော့စဉ်းစားတရားရှိတယ်ပေါ့ဟုတ်လားခဏဖြစ်နေတော့အိမ်ရှင်လိုကိုဖြစ်နေတယ်ပေါ့ဒါကြောင့်ဒီစိတ်ကတန်တရားတခွင်ကနေပြီးတော့ဒီကနေ့တိုင်အောင်ကိုယ့်ရဲ့စိတ်ကိုအမြဲတမ်းအယောင်ဆိုးသောအဖြစ်ဒီဧည့်သည်ကမင်းမှုပြီးတော့နေတဲ့အတွက်ကြောင့်စိတ်ကလေးကညစ်နွမ်းနေတယ်ပေါ့ဟုတ်လားအဲ့ဒီညစ်နွမ်းမှုကိုစင်ကြယ်သွားခြင်းနဲ့တန်ရှင်းသွားခြင်းနဲ့ဆိုရင်တတိပဋ္ဌာန်တရားတည်းဟူသောရေဖြင့်ဆေးကြောရမယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့ဒါတတိပဋ္ဌာန်တရားကိုအထုတ်ခြင်းအပြင်တရားဓမ္မတို့ဦးဇင်းတို့ရဲ့စိတ်ဓာတ်ကလေးဟာတဖြည်းဖြည်းနဲ့မလုပ်လာဖြူရှင်းလာမယ်တဲ့တော့ဒီစိတ်ဓာတ်ဖြူရှင်းတန်ရှင်းခြင်းဆိုတာလေးကိုနော်အသိဉာဏ်ရှိတဲ့လူသားတိုင်းဟာတန်ဖိုးထားပါတယ်နော်တိတိတန်တာပဲဖြစ်ဖြစ်မတိမတာပဲဖြစ်ဖြစ်ဖြူရှင်တဲ့စိတ်ဓာတ်ကိုတန်ဖိုးထားတဲ့သဘာဝလူတိုင်းမှာရှိတယ်ဆိုကြပါစို့လူတယောက်ဘလောက်ပဲရုပ်ချောဘလောက်ပဲဥစ္စာပစ္စည်းပေါ်ဘလောက်ပဲပညာတွေတက်စိတ်ဓာတ်ကြီးကအောက်တန်းကြတဲ့ညှဉ်းနှွမ်းတဲ့ပုတ်လိုက်တာဆိုရင်အဲ့ဒီလိုလူမျိုးကိုမျက်နှိုးနိုင်မလားမမျက်နှိုးနိုင်ဘူးတန်ဖိုးကောထားနိုင်မလားမထားနိုင်ဘူးဘာဖြစ်လို့တော့စိတ်ဓာတ်ကြီးကအောက်တန်းကြလို့စိတ်ဓာတ်ကြီးကညှဉ်းနှွမ်းမှုတွေများလို့ဟုတ်လားအဲ့တော့ကျန်တာတွေဘလောက်ပဲတောနေကောင်းနေပြည့်စုံနေစိတ်ဓာတ်မကောင်းဘူးဆိုရင်အဲ့ဒီလူကိုလူတိုင်းကယွန်းနေပေါ့ဟုတ်လားအဲ့ဒါဘာလဲဆိုတော့စိတ်ဓာတ်ကောင်းနေဆိုတာလေးကိုမျက်နှိုးတယ်လို့ပြောရမရောက်ဘူးလားရောက်တယ်နော်ခုဆိုကြပါစို့ဦးဇင်းတို့ပို့ပြီးတော့ပေါ်လွင်ထင်ရှားအောင်ပြောကြည့်မယ်ဒီကမ္ဘာလောကကြီးမှာအမြင့်မြတ်ဆုံးလူသားဟာဘယ်သူလဲတန်ဖိုးအကြီးမားဆုံးလူသားဟာဘယ်သူလဲလို့မေးရင်မြတ်စွာဘုရားလို့ဖြေတတ်ကြပြီးသားဟုတ်လားဘာဖြစ်လို့မြတ်စွာဘုရားဒီတန်ဖိုးအကြီးဆုံးအမြင့်မြတ်ဆုံးလူသားဖြစ်ရလဲလို့တစ်ချက်မေးမယ်ဆိုရင်တော့စိတ်ဓာတ်အဖြူရှင်ဆုံးအတန်ရှင်းဆုံးဖြစ်လို့ပါလို့ဖြေလိုက်ဖို့ပဲရှိတယ်ဟုတ်တယ်မဟုတ်လား
မြတ်စွာဘုရားရဲ့စိတ်ဓာတ်ဒီရာဂဒေါသမောဟဘာအယောင်မှမရှိတော့ဘူးဘာညှဉ်းနှွမ်းမှုမှမရှိဘူးဘလောက်လူချင်းစရာကောင်းတဲ့အာယုန်နဲ့တွေ့လို့မှမြတ်စွာဘုရားမှာလောဘဖြစ်တယ်ဆိုတာမရှိဘူးဘလောက်မကျေနပ်စရာကောင်းတဲ့အနေအထားတွေကြုံလို့မှမြတ်စွာဘုရားမှာဒေါသဖြစ်တယ်စိတ်တူတယ်စိတ်ဆိုးတယ်ဆိုတာမရှိဘူးမြတ်စွာဘုရားရဲ့စိတ်ဒီအလွန်တရာမှဖြူရှင်တယ်ဒီနေ့မှာယဟန္တာအရှင်မြတ်တွေလည်းပဲရာဂဒေါသမောဟကင်းတော်မူကြတာပါပဲသို့တော့ယဟန္တာအရှင်မြတ်တွေကြတော့ဝါဒနာကြံနေတဲ့ဝါဒနာကြံတယ်ဆိုတာကဦးဇင်းတို့အနှစ်နှစ်အလားလားကထည့်ပြီးတော့တောက်လာတဲ့အရက်ပလင်းဟုတ်လားအဲ့ဒီအရက်တွေကိုသွန်းပြီးတော့ရေနဲ့ဆေးလိုက်အောင်ဘာအရက်မှမရှိတော့ဘူးသို့တော့နန်းကြီးအနှံလေးကတော့ရှိနေသေးတယ်သူကအနှစ်နှစ်အလားလားဒီထဲမှာထည့်ပြီးတော့သုံးဆွဲလာတာဆိုတော့ထုံနေတာဟုတ်လားအဲ့တော့ဝါဒနာဆိုတာအဲ့ဒီသဘောကလေးနော်အရက်တော့မရှိတော့ဘူးဒါပေမဲ့အနှံကလေးကတော့ရှိနေသေးတယ်။ယဟန္တာအရှင်မြတ်တွေလည်းပဲဒါဥစဉ်တော့ကအနံ့ရှိတယ်ပြောတာမဟုတ်ပါဘူး။ဝါဒနာရဲ့သဘောကိုပြောပြတာဟုတ်လား။ကိလေသာကိုပယ်ရှားပြီးမှန်တော်လည်းပဲဝါဒနာကြံနေတယ်။အလေးအလာလေးကကြံနေတယ်။မြတ်စွာဘုရားကြတော့ကိလေသာကင်းတာကဝါဒနာနဲ့တကွကင်းတော်မူတယ်တဲ့။ဒါကြောင့်မြတ်စွာဘုရားရဲ့စိတ်ဓာတ်သည်အဖြူရှင်ဆုံးအသန့်ရှင်ဆုံးဖြစ်ရတယ်ပေါ့။ဒါကြောင့်မြတ်စွာဘုရားသည်အမြင့်မြတ်ဆုံးတန်ဖိုးအကြီးဆုံးဖြစ်ရတယ်။အဲ့တော့လူတယောက်တန်ဖိုးရှိမရှိမြင့်မြတ်မှုရှိမရှိဆိုတာသူ့ရဲ့စိတ်ဓာတ်ဖြူရှင်မှုညှဉ်းနှွမ်းမှုပေါ်မှာမူတည်ပြီးတော့ဆုံးဖြတ်ကြရတာမျိုးလို့မဆိုနိုင်ဘူးလားဆိုနိုင်တယ်ဒီနေ့မှာဦးဇင်းတို့စာထဲမှာပြောထားတာလေးတွေရှိတယ်ရူပံပိတံကိလေထံပိတံကိလေတံတိမာနဝရူပေတုတ်တေဝိတုဇံတိအနက္ခတံမဟိတိနာရုပ်ညှဉ်းနှွမ်းလို့တတ္တဝါညှဉ်းနှွမ်းရတယ်ရုပ်စင်ကြယ်လို့တတ္တဝါစင်ကြယ်ရတယ်လို့မြတ်စွာဘုရားမဟောပါဘူးတဲ့နော်ရုပ်တည်ညှဉ်းနှွမ်းလို့တတ္တဝါတွေညှဉ်းနှွမ်းသွားတာရုပ်တည်စင်ကြယ်လို့တတ္တဝါတွေစင်ကြယ်သွားတာလို့အဲ့ဒါလိုမျိုးမြတ်စွာဘုရားမဟောပါဘူးတဲ့စိတ်တံပိတံကိလေထံပိတံကိလေတံတိမာနဝစိတ်တေတုတ်တေဝိတုဇံတိဧဝံဝုဒ္ဒံမဟိတိနာစိတ်တန့်ရှင်းလို့သာတတ္တဝါတန့်ရှင်းရတယ်စိတ်ညှဉ်းနှွမ်းလို့သာတတ္တဝါညှဉ်းနှွမ်းရတယ်လို့သာမြတ်စွာဘုရားဟောပါတယ်တဲ့ဟုတ်လားဒါကြောင့်ပိဿပေါင်းသူတော်ကောင်းတို့ကိုယ့်ရဲ့စိတ်ဓာတ်ကလေးကိုဖြူရှင်တန်ရှင်းဖို့အတွက်ဘက်ပေါင်းစုံကနေပြီးတော့မှန်မှန်ကန်ကန်စဉ်းစားပြီးတော့ကြိုးစားအထောက်နိုင်ကြဖို့မလိုဘူးလားလိုတယ်ဒီနေ့မှာဦးဇင်းတို့စိတ်ဓာတ်ဖြူရှင်ခြင်းတန်ရှင်းခြင်းဆိုတာနဲ့ပတ်သက်ပြီးတော့ပြောတဲ့အခါတိုင်းမှာဂါထာလေးတစ်ပုဒ်ဦးဇင်းတို့အမြဲတမ်းထည့်ပြောဖြစ်တယ်ပေါ့အဲ့ဒီဂါထာလေးကိုလည်းဦးဇင်းတို့အလွန်သဘောကျပါတယ်ဘာပြောထားတော့ဆိုတော့ကာယေမလံမုပိခာယစိတ်တေမလံစဒောဝတုစိတ်တေဟိနေမလေတံတော်ပုတိကာယောပိပူစီတော်တဲ့ကာယေမလံကိုမှဖြစ်နေတဲ့အညစ်အကြေးကိုဥပိခာယလစ်လျူရှုပြီးတော့စိတ်တေမလံစစိတ်မှဖြစ်နေတဲ့အညစ်အကြေးကိုကြတော့ဒောဝတုပြောင်းစင်အောင်ရှေးကြောပါတဲ့ကိုမှဖြစ်နေတဲ့အညစ်အကြေးကိုလစ်လျူရှုပြီးတော့စိတ်မှဖြစ်နေတဲ့အညစ်အကြေးကိုပြောင်းအောင်ရှေးပါဒီနေရာမှာကိုမှဖြစ်နေတဲ့အညစ်အကြေးကိုလစ်လျူရှုရမယ်ဆိုတာကတကူကြီးတကာရတန်ရှင်းရေးမလုပ်ရဘူးလို့ဆိုလိုတာမဟုတ်ပါဘူးဟုတ်လားဒီချာချာစဉ်းစားကြည့်ပြန်တော့လည်းပဲဒီခန္ဓာကိုယ်ကြီးကရာနှုံးကြည့်ပြောင်းရှင်တန်ရှင်းအောင်စေကြောလို့ရနိုင်ကောင်းတဲ့အရာလည်းမဟုတ်ပါဘူးဒါကြောင့်လစ်လျူရှုရတဲ့အပိုင်းတွေမရှိဘူးလားရှိတာပေါ့တကယ်စဉ်းစားကြည့်ရင်ခန္ဓာကိုယ်ဆိုတာကအညစ်အကြေးတုံးကြီးလို့ပြောမယ်ဆိုတော့ပြောလို့မရဘူးလားရတယ်နော်ဒါကြောင့်ကိုယ်မှဖြစ်နေတဲ့အညစ်အကြေးကိုလစ်လျူရှုပြီးတော့စိတ်မှဖြစ်နေတဲ့အညစ်အကြေးကိုကြတော့ဘာလို့ရမလဲပြောင်းရှင်အောင်စေကြောရမယ်တတိပဋ္ဌာန်ဘာဝနာတွေကိုပွားများပြီးတော့ပြောင်းအောင်ကြိုးစားရမယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့ဒါတကယ်လို့ကိုယ်ကကြိုးစားအထုတ်လို့စိတ်မှအညစ်အကြေးကင်းခဲ့မယ်ဆိုလို့ရှိရင်တဲ့စိတ်တေဟိနေမလေတန်တော်စိတ်မှအညစ်အကြေးကင်းတဲ့အဲ့ဒီသူတော်ကောင်းကိုပုတိကာယောပိပူစီတော်ပုတ်သောခန္ဓာပင်ရှိပါတော်လည်းပဲအဲ့ဒါပူဇော်တိုက်တယ်တဲ့နော်စိတ်အညစ်အကြေးကင်းမယ်ဆိုရင်ပုတ်သောခန္ဓာပင်ရှိပါတော်လည်းပဲဗါတဲ့တော့ပူဇော်တိုက်တယ်တဲ့ဒါလည်းဟုတ်တာပဲ